ဆွာတော့တန်ရှင်သူညီကိုညီမများအားလုံးကိုနနက်ခင်တို့ကြရဲ့အတွက်တန်ရှင်တော်နှုတ်ကပတ်တော်အစီအစဉ်မှကျူစွာပါသည်ဝိခ်ဖိုက်ကောင်းစင်ခေကိုပြောင်းလဲစေရန်ကိုရောဤအောင်မြင်တော်သူများဖြစ်သည့်ကိုရောဤခေကာလဆိုင်ရာအတုံးခံတစားဖြစ်ခြင်းကဖျားသခင်ခေါ်တန်ကိုအပြေပေးခြင်းဒေဝန်အောက်လိုက်ယောမအခရာတိဖျားသခင်သည်ခေကာလဆိုင်ရာလှူရှာမှု ခေကိုပြောင်းလဲစေတော်လှူရှာမှုကိုလှူဆောင်လို့တော့အခါတိုင်းကိုရောဒီခေကာလဆိုင်ရာအတုံးခံတစားကိုရယူထားခြင်းရှိရမည်ဖြစ်သည်ကျွန်တို့တို့ဒီဖျားသခင်အဖို့ထို့တို့ခေကာလဆိုင်ရာအဖို့ထိုက်တက်မှုရှိရမည်ဖြစ်သည်ကာကြီးကျွန်တို့တို့လှူဆောင်နေသည့်အရာဒီလာမည့်ခေကိုဆောင်ယူလာမည့်အကြောင်းကျွန်တို့တို့ဆင်ခြင်ရန်လိုအပ်သည်ဤအချိန်ဒီအထူးအချိန်ကာလဖြစ်သည် တို့ဖြစ်၍အထူးဖြစ်သောအလုပ်ကိုလုပ်ဆောင်မိအထူးဖြစ်သောခရိယာများလိုအပ်သည်နနက်ခင်းကြွေးမွေးခြင်းကြံပိုက်ပြာဒိတ်ခန်းကြီးစနစ်အငယ်ငါထိုမိမ့်မသည်လူမျိုးတကာတို့ကိုတန်လန်တန်နှင့်ထိန်းကြောင်းလက်တန်းတော်တာယောက်သားကိုဖွားမိ၏ထိုသားကိုဖျားသခင်ထံသို့၎င်းပလင်တော်သို့၎င်းချီယူတော်မူ၏အငယ်သစင်မှ၁၁ ယခုမှကယ်တင်ခြင်းဖြစ်၏တကူတော်လည်းဖြစ်၏ငါတို့ဘုရားသခင်နိုင်ငံတော်နှင့်တူ၏ခရစ်တော်အာနာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီကိုများကိုငါတို့ဘုရားသခင်ရှေးတော်၌နေညမပြတ်အပြစ်တင်သောအပြစ်တင်သူကိုအောက်သို့နင်းချလေပြီသူတို့သည်အောင်မြင်၍တမန်ကျမ်းစာအရမိမ္မာ၏မျိုးစေ့သည်ယံသူ၏ကောင်းကိုကြိတ်လိုက်မည်ဖြစ်သည်ကပါဦးတုံး၌ မိမ္မာ၏မျိုးစေ့သည်အထူးသဖြင့်သခင်ယေရှုကိုယဉ်ညွန်ထားတော်လဲအောင်မြင်တော်သူများသည်ဤမျိုးစေ့၌အစိတ်အပိုင်းဖြစ်သည်မိမ္မာ၏မျိုးစေ့တွင်အတင်းတော်ပါဝင်၍အထူးသဖြင့်အောင်မြင်တော်သူများပါဝင်သည်သခင်ယေရှုသည်စာတန်၏ကောင်းကိုကြိတ်ခဲ့တော်လဲသူသည်လှူဆောင်နေစေဖြစ်သည်မိမ္မာ၏မျိုးစေ့သည်စာတန်ကိုကြိတ်တည်ဟုသောပြီးမြောက်ပြည့်စုံခြင်းပြတဲ့စနစ်တွင်ပေါ်ပြထားသည့်တားယောက်ကြား၌မြင်ရသ
ဖျားသခင်သည်အချို့သောအကြောင်းအရာတို့ကိုရောဤတဘောထားပြောင်းလဲတွားတော့အခါကိုရောဒီခေကာလဆိုင်ရာလှူရှာမှုကိုပြုတော်မူသည်ခေကာလဆိုင်ရာလှူရှာမှုတိုင်းသည်ဖျားသခင်၏အတ္တတော်နီလာအာယူဆောင်လာသည်ကိုရောဤအရေးကြီးဆုံးသောခေကာလဆိုင်ရာလှူရှာမှုမှာဖျားသခင်စနစ်တွင်ဖြစ်သည်ကိုရောဒီဤခေကာလကိုအဆုံးသတ်ပြီး နိုင်ငံတော်ခေကာလကိုဆောင်ယူလာရန်အလိုရှိတော်မူသည်ကိုရောဒီဤခေကာလကိုပြီးဆုံးစေပြီးအခြားခေကာလကိုမိတို့ဆောင်ယူလာနိုင်မည်နီကိုရောနိုင်တူဤခေကာလဆိုင်ရာအတုံးခံတစပလာရှိနေရမည်ယနေ့ဖတ်စရာတာယောက်ကြားကိုခြေဆောင်ခြင်းသည်အတင်းတော်ခေကာလကိုအဆုံးသတ်ပြီးနိုင်ငံတော်ခေကာလကိုမိတ်ဆက်ပေးမည်ဖြစ်သည် ထိုသားယောက်ျားသည်ဖျားသခင်ကိုလှူရှာလှူဆောင်စေလိမ့်မည်ဖျားသခင်သည်ကန့်သက်ခြင်းခံရနိုင်ကြောင်းကျွန်ုပ်တို့ဘယ်တော့အခါမှမမေ့တင်ပါကိုရောဒီတူ၏လှူရှာမှုတိုင်း၌သူကိုဆောင်ဆိုင်တော်မူသည်ကောင်းကင်၌ဖျားသခင်ချီးနောင်သမျှသည်မြေကြီးပေါ်တွင်ကျွန်ုပ်တို့ချီးနောင်ခြင်းအပေါ်တွင်အခြေတည်သည် အရာအလုံးတို့သည်အတင်းတော်အပေါ်တွင်မူတည်နေသည်ဖန်ဆင်းခံတတ္တဝါများကကြဆင်းတော်သောဖန်ဆင်းခံတတ္တဝါများကိုဆက်ဆံဖြည့်ရှင်စေရန်မှာဖျားသခင်အလိုဆန္ဒဖြစ်သည်ကိုရောဤအကျံစီတော်အရာအတင်းတော်တစ်ခုလုံးသည်စာတန်နှင့်ဆက်ဆံဖြည့်ရှင်ရမည်သို့တော်လည်းအတင်းတော်သည်ကြောက်ရှုံးခဲ့ရသည်ထို့ကြောင့်အောင်မြင်သူများပေါ်ထွန်းလာရန်လိုအပ်နေသည် ဖျားသခင်အကျံစီတော်သည်အောင်မြင်သူများတွင်ပြည့်စုံမည်ဖြစ်သည်အကြောင်းမှာသူတို့သည်ကိုရောနှင့်အတူလှူဆောင်သောကြောင့်ဖြစ်သည်ဖျားသခင်နှုတ်ကပတ်တော်တစ်လျှောက်လုံး၌အောင်မြင်သူများ၏အလေးအလာကိုမြင်ရသည်ဖျားသခင်သည်ခေကာလဆိုင်ရာလှူရှာမှုကိုလှူဆောင်ရန်အောင်မြင်သူတစုကိုအမစင်အမြဲဆောင်ထင်းထားတော်မူသည်သခင်ဖျားနိုင်မြေကြီးပေါ်တွင်လှူဆောင်ခြင်းနှစ်ခုရှိသည် ရွေးနှုတ်ခြင်းနှင့်အတင်းတော်ကိုတိဆောက်ခြင်းတို့ဖြစ်သည်အတင်းတော်ကိုဤကြောက်ပေါ်တွင်တိဆောက်ထားသည်
The man do do di yitau po duin yeti kedi patama song do du mia pita di. A tui ata nai duro di ane ja dole. Duro yi winye muga ane che mishi ke ba. Duro di kika la sanya a donkan de sabla mia pike da di. The man do mia ne de bed do ro di yerushalem yu nai su down le. Se ya ja sao ne ke ja di. To now dwee loo bong diya nase da shi ke di. The king pia nao to do like ke ja do a ta du ro ma a be ma ni. Loo dain di pia di ke ne a du lo sao che ma shi ke jaong shin ne ba di. Yi loo bong diya nase do di ao mien do du miya pi ja di. To no do di ki ka la yi a song dwee shi ne ja ba da la. To do pi di man le nangan do di ma ja mi sa ten do mi. Kikala sanya lo sha mu nikala bi so le, piyat kendi atong kan ta sabla go lo ammi, ta man miyata lo sao ne chendi malo lao do ba, piyat kendi tatmi miyati yu ba yong lo anne di, duro di achi anne I le nam mu ne, bientan ne mu go mamien nai ja ba, yaku di kikala sanya atong aya piti, The king piai a se can jung gong the oo pitchin di malong lao de ba. Yin di piai the king a put de bi a doma window be. E attain di a two attain gala pitti. Do piai a two pito a logo lo sao me a two pito crea miago lo ane di. Yin ne the king piai di tayo tago sound sign lia she ne di. Chi sound chin kaya do do mia darling. Piate a kanji sane, anget se nai shido, a pier a pier doin bawun nai mi piti, piate kin nai a si a sin shi yue, guro di to a si a sin dine lo sound do moody, guro yi miasi do di, a din do ma jo kind do mu kebi, to miasi do do di, nang and do go da smyoti ne bi piti. Aumien do do mia di, guro yi go kanta do a li ila dine lo soundi, Go kanta roi a le alama, gangana swe wada ne, the di bokula pitchin wada go be piape di, kikala sanya lo shamu mia alo ma tayo jadi, a jimia som piti, a jama, la kaundi ludo yi anane, mana yi ana go pe sha yue, nangan dogo yu sang la do jam piti, to no do di alum be a quin tu a chain gala night, a deshin ne jadi, To no do di, piantikin atwe a gong songo lo sao nai di. A lin di, to no do a lam bia bay lay mi. Do ro le, kun a ne do go di. To lang go shao lan yan, da swan se lay mi. Yaku a don do kan yan a lo nga. Ji swa do a po ka bay yan mi. Ini a dre, na na ke no ja ye a si sin bi song bi pi ba di. Ino ka ba do go, na si ni ja do, dan shun do yao si dai. Piatkin tama limpun biatin da yu kaya basi do. Mimi nasin kaya do inokbat do gole. A tado nigo ni mamia a long time. Lessing gan pian le wimia chimpi. Bawun bepo yan. Biota lubandi.